Hello, my name is Bakhnya. Chenoriya Medinga Chenegani, Pianle Juzulai Barin. Chenoru Medinga Chenegani, Dine Dinsa Bime Jongaro. Siama Li, Taizaliye, Masla Dredlada, Terobini, a two other Nigo, Dinsa Bima, Pia Barakhmya. The other new Namasemima, Chenoriya Medinga Chenego, Sakumania, the Yasuin, Sakurin Navy, Abe Dwajaba, Nalimia, Hodamia, Mianazina Yadwale, Pinaga, Kalongligo, Chalado, DB Dwajabakhmya, Layanshe Alile, Lubiga Jabakhmya, Alono Timation Breda Bow, Say Janajin, Kuijamajin, Bezo Jabazirule, Sumo Gong, Domi like Barakhmya, Kagusa Labido, Siamali Tazilia, Hodan you, Salajisu, Nazi Bidwajabakhmya. ဒီမက်ရှ်လာတလာစာလို့အတွက်ပေါ့နော်ခင်ဗျာသားသမီးတွေရဲ့အမှမှာတနည်းနည်းသားသမီးတွေဟာဆိုလို့ရှိရင်မက်ရှ်လာမှာအထက်ကိုမိမိရဲ့ကံတရားတွေအထက်ဘက်ကိုရောက်လာတယ်တိုးတော့ကြိုးစားမှသာလေအဲ့အထက်ကိုပို့ပြီးတော့ရောက်နိုင်မှာဖြစ်ပါတယ်အဲ့တော့ဆရာမတို့ဆိုရိုးစကားပေါ်ရှိတယ်လို့ပဲလာတာတော့ဘိုင်းကြီးဆိုတဲ့စကားအတိုင်းအချင်းရှိတော့မှဒီလိုမနေ့သားသမီးတွေအနေနဲ့လုံငန်းနိုင်ငံတွ
ကျွန်တော်တို့ရဲ့မေးသင်္ကြန်ခြံလေးကနေပြန်လဲကြိုးစိုးလိုက်ပါတယ်။သို့တော့ဖျားရှိခိုးပါလို့ဆိုတော့ဖျားရောရှိခိုးတာပေါ့နော်။ဒါပေမဲ့ကိုမျိုးရဲ့ချင်းပေါ့။ဒီမှာသာဒီမှာသာတမိုးလို့ခေါ်တယ်။ဒါပေမဲ့ကိုမျိုးရဲ့ရဝိကနေပြီးတော့တနင်္ဂနွေသားသမီးရဲ့အတွက်မက်ရှလာရဲ့မှာအချိန်မှသာရနေပါလိမ့်မယ်။ဖြစ်သူမရှိတဲ့တနင်္ဂနွေသားသမီးတွေဆိုရင်ချစ်သူတွေရလာနိုင်တယ်။အဲ့
ကျန်နေကောင်းသွားအောင်ပို့ပြီးတော့ကန်စာတာတွေပွင့်လန်းတိုးတက်သွားအောင်ပြုလုပ်ရမယ်ယတရားကကြတော့မိမိတို့ရဲ့အိမ်ဖျားမှာပဲမဟုတ်ဘူးပဲမဟုတ်မရှိတဲ့ယတရားတွေမှာဆိုရင်ပေါင်မဟုတ်ကိုချက်လူတိုင်းမှာမိမိတို့ရဲ့အိမ်ဖျားမှာမိမိတို့ရဲ့မွေးနေ့တနေ့ဟာဒီမှာပဲစောကပ်ပြီးတော့လူရဆူတောင်းပေးပါနော်အဲ့တော့အင်္ဂါ၃မိနစ်အတွက်ပဲဖြစ်ပါတယ်နော်အဲ့တော့အင်္ဂါ၃မိနစ်အနေန
ပြီးတော့လုပ်နေရတဲ့အဲ့လိုဆိုတော့ငွေကြီးတော့အရတရားပေါ့နော်ကိုယ့်ရဲ့လုပ်ငန်းအနေနဲ့တိတ်ပြီးတော့မလဲပတ်နိုင်မယ်ねသူတို့ဘာရဲ့ကိစ္စတွေဆွေမျိုးသားချင်းတွေရဲ့ကိစ္စတွေမှာပဲအချိန်လေးကုန်နေရတတ်ပါတယ်အဲ့တော့လူမှုရေးလုပ်တွေလိုက်ပြီးတော့လုပ်နေရတတ်တယ်ကိုယ်ကိုယ်ရိုင်းဥဆောင်ပြီးတော့ပါဝင်ဆောင်ရွက်ပေးနေရတယ်သို့တော့အကြာစင်းနေတဲ့စီးပွားရေးတွေကတော့ပြန်ပြီး
ကျွန်တော်တို့ရဲ့မိသင်္ခါဂျန်တွေကနေပြန်လဲကြိုးစားမလို့လောက်အောင်ကိုကန်နေကောင်းနေမှာပဲဖြစ်ပါတယ်အချိန်မှာဆိုလို့ရှိရင်လည်းမိချစ်သူစီကနေပြီးတော့လက်ဆောင်ပနာတွေရတဲ့တာမျိုးအင်အောင်ရှိရင်လည်းအင်အောင်ဘက်စီကနေပြီးတော့ surprise အဲ့ဒါလည်းကြည့်ရတယ်မြို့ရဲ့မွေးနေ့မနက်ပိုင်းတုံးမဟုတ်ညပိုင်းဒီလိုကြည့်ရပါတယ်နော်ဘုရားရဲ့မွေးနေ့မနက်ပိုင်းတုံးမဟုတ်ညပိုင်းဒီလိုကြည့်ရပါတယ်နော်အခုတစ်ခါဖတ်ကြောင်းကိုပြောပြပါလားဘုရားသမီးတွေပဲဖြစ်ပါတယ်နော်ဘုရားသမီးတွေကတော့မက်ရှ်လာတွေမှာအနေငယ်ကန်ညံ့နိုင်ပါတယ်အဲ့တော့မိတို့ရဲ့လုပ်ငန်းကန်ညံ့နေမှာဆုံးရှုံးမှုတွေအနေငယ်ကြောင့်ရနိုင်တယ်အဲ့
ွေကြေးချင်းကားတာတွေမလုပ်သင့်ပါဘူးစီးပွားရေးမှာဆိုလို့ရှိရင်လည်းမိတို့ရဲ့ကုန်ပစ္စည်းတွေကအဲဘယ်လိုပြောရမလဲညံ့ညောင်းနှောင်ထားနေရတဲ့အခြေအနေခါမျိုးဖြစ်နေပြီးတော့နှောင်ထားတဲ့ကုန်ပစ္စည်းတွေမထွက်တဲ့အခြေအနေမျိုးတော့ဖြစ်တတ်ပါတယ်အဲ့တော့လုပ်ငန်းတွေမှာထပ်ပြီးတော့တိုးချဲ့ပြီးလုပ်ကိုင်တာမျိုးတွေမပြုလုပ်သင့်ပါဘူးရှိနေတဲ့လုပ်ငန်းတွေကိုပဲအဲရောင်းကောင်းအောင်ဘလိုမျိုးလေးညံ့ညာလေးရောင်းကောင်းအောင်ညံ့ညာလေးထွက်အောင်စူးစမ်းပြီးတော့ဖြည့်ရှင်းပါသားလေးလုပ်ငန်းတိုင်းငန်းလေးအဆင်ပြေမှာပဲဖြစ်ပါတယ်အဲ့တော့ကုန်ရောင်းကုန်ဝေးပြုလုပ်တဲ့သူတွေအနေနဲ့အရင်အနည်းအများကြီးမထုတ်သင့်တဲ့လာတလာဖြစ်ပါတယ်အဲ့တော့ကိုကိုရိုင်းမနိုင်မနေလှုပ်ဆောင်ရမယ့်အလုပ်တွေအကိုကောင်းပေါ်မှာပုံကြနေမယ့်လုပ်ငန်းဆောင်တာမျိုးတွေကိုလုံးဝဒီမက်ချ်လာတွေမှာမပြုလုပ်သင့်ပါဘူးပြီးတော့အပေါင်းအသင်းတွေနဲ့သွားတာလာတာမိတ်ဆွေတွေကိုလိုက်ပြီးတော့ဟိုကုညီတာကုညီတာဆိုတာကကြတော့ငွေကြီးမဟုတ်ပဲနဲ့သူ့ရဲ့ဟိုဘာမှပြောပြလို့မရတယ်ပေါ့နော်သူ့ရဲ့အပူစာလားကိစ္စရင်းနဲ့ပဲကိုကလိုက်ကိုညီရနေပဲအချိန်နေကုန်ပြီတက်တယ်အဲ့တော့အိမ်ရောက်အိမ်ဝယ်ပြုလုပ်မဲ့သူတွေအနေနဲ့ဆိုလို့ကျွန်တော်ဒီဘောရုသသမီးကလိုက်ရှာရဲမှာအိမ်ရောက်ထွက်ဖို့အနေနဲ့ခဲရင်နိုင်တယ်အဲအိမ်ဝယ်မယ်ဆိုရင်လည်းဝယ်ဖို့မတင်တော်သေးတဲ့ကာလဖြစ်ပါတယ်ဝန်ထမ်းပြုလုပ်တဲ့ဘောရုသသမီးရှိရဲဆိုရင်မင်းရဲ့လက်ရှိနေရာကနေပြီးတော့အလုပ်နေရာပြောင်းရနိုင်ပါတယ်မိမိရဲ့ဆွေမျိုးသားချင်းတွေကညီကိုမောင်နှမတူကြောင့်စိတ်ညစ်ရတတ်ပါတယ်เนาะအဲ့တော့နိုင်ငံသားသွားဖို့လုပ်ထားတဲ့ဘုဒ္ဓသားသမီးဆိုလို့ရှိရင်လည်းသွားဖို့အနေငယ်ကြံ့ကြာနေနိုင်တယ်အနောက်ရှယ်လေးတွေကြုံရနိုင်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ one pair one short yoga လေးဖြစ်တတ်ပါတယ်အဲ့တော့ဘုဒ္ဓသားသမီးတွေမတ်ချ်လာတယ်မှာအထူးကံကြံနေလားတလားဖြစ်တဲ့အတွက်ကြောင့်လို့အစစအရာလုပ်ငန်းကိစ္စတွေပြုလုပ်တဲ့အခါမှာအထူးသတိထားဆင်ခြင်တင်ပါတယ်ပြီးတော့အခြေအနေမှာဆိုလို့ရှိရင်လည်းချစ်သူနဲ့မတွေ့ချင်ပေါ့နော်မတွေ့ချင်ငနေချင်းမဆိုင်ချင်တဲ့ကိစ္စမျိုးတွေဖြစ်နေနိုင်တယ်လို့အညာကြီးမှဆိုလို့ရှိရင်တယောက်နဲ့တယောက်ငနေချင်းမဆိုင်ချင်တော့အောင်တစ်ချက်ချက်ဖြစ်နေတတ်တယ်အနောက်ရှက်တွေဝင်တတ်ပါတယ်အဲ့တော့ကံကောင်းစေမဲ့အကျိုးပေးကနန်းအနေနဲ့ကတော့ဘုဒ္ဓသာသမီတွေကမက်ချ်လာတွေမှာဆိုလို့ရှိရင်ငားနဲ့၄ပဲဖြစ်ပါတယ်အကျိုးပေးကနန်းကပို့ပြီးတော့ကံကောင်းအောင်ပြုလုပ်ရမယ့်နေရာအဲ့ဒီခုနကတော့အညာလေးတွေတောက်သွားပြီးတော့က
ကျွန်တော်တို့ရဲ့မိသင်္ခါဂျန်တွေကနေပြန်လဲကြိုးစိုးလိုက်ပါတယ်။ဟုတ်ပါပြီ။ကျွန်တော်တို့ရဲ့မိသင်္ခါဂျန်တွေကနေပြန်လဲကြိုးစိုးလိုက်ပါတယ်။ဟုတ်ပါပြီ။ကျွန်တော်တို့ရဲ့မိသင်္ခါဂျန်တွေကနေပြန်လဲကြိုးစိုးလိုက်ပါတယ်။ဟုတ်ပါပြီ။ကျွန်တော်တို့ရဲ့မိသင်္ခါဂျန်တွေကနေပြန်လဲကြိုးစိုးလိုက်ပါတယ်။ဟုတ်ပါပြီ။ကျွန်တော်တို့ရဲ့မိသင်္ခါဂျန်တွေကနေပြန်လဲကြိုးစ
အခုနောက်ဆုံးဖက်ချားဖော်ပြပေးပါကစနေသားသမီးရဲ့အတွက်ဖြစ်ပါတယ်เนาะအဲ့တော့တောက်ကြားသားသမီးရဲ့အနေနဲ့မက်ရှာရီမှာစီးပွားရေးလုပ်ငန်းနိုင်ငံဒီမှာပွင့်လန်းတိုးတက်နေတဲ့မယ်ဘဝအတွက်ကောင်းမွန်နေတဲ့ပုံပေါက်နိုင်ပါတယ်ညီညာကြီးဒါဒီကနေပြစေရောဒီနေ့ပတ်သက်တဲ့တောက်ကြားသားသမီးရဲ့ဆိုလို့ရှိရင်အစီအစဉ်ကောင်းပြီးအသေးအဆန်းပညာသစ်တွေရလာနိုင်တယ်ချစ်သူရဲ့ကင်းဆိုင်မှ
ဘာဝဝါဘာဝဝါရပါစေနော်ဆိုတော့ဗျာဗာဇီယာအေးဇီယာဒုဇီယာကိုအစားကြီးတော့ထွက်ဖို့ကိုယ်စီရင်ပေါင်းလို့ရလားကောင်းအမေဇွားအမေတော်အမေနဲ့ကလေးအမေတော်မျိုးပွားမေတော်အမေမေတော်စားကြီးတော့အမေတော်ပေါင်းလို့ရလားကောင်းဒီပေါင်းလို့ရလားကောင်းအဲကျုပ်တို့တိုက်ကျုပ်မေတော်ပေါင်းလို့ရလားကောင်းဒါနဲ့ရှင်တို့ပေါင်းလို့ရလားကောင်းဘာတော်ရှင်မြို့တော်ရှင်နေပါရှင်ကိုယ်မှရှင်ပေါင်းလို့ရလားကောင်းလူတွေကျွန
ရှိပါဦးမြတ်ဆရာကျွန်တော်ညီခံကျင်းရှင်တော်ဆက်ကပြီးတော့ပုဂ္ဂိုလ်ပေါင်းလာကောင်းရှိပါဦးဆရာကျွန်တော်ဆရာလေးကြီးဆက်ကပြီးတော့ပုဂ္ဂိုလ်ပေါင်းလာကောင်းရှိပါဦးဆရာကျွန်တော်ဆရာလေးကြီးဆက်ကပြီးတော့ပုဂ္ဂိုလ်ပေါင်းလာကောင်းရှိပါဦးဆရာကျွန်တော်ဆရာလေးကြီးဆက်ကပြီးတော့ပုဂ္ဂိုလ်ပေါင်းလာကောင်းရှိပါဦးဆရာကျွန်တော်ဆရာလေးကြီးဆက်ကပြီးတော့ပုဂ္ဂိုလ်ပေါင်းလာက
ကျွန်တော်တို့ရဲ့မေးသင်္ခါဂျန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်။ဟုတ်ကဲ့ပါဗျာ။အမြအဝေးဤမသွေးနေစာရွာရကိုစောင့်တာပြီးတဲ့ကိုစောင့်တယ်လည်းမလက်စီရပြုံငှိုက်မိဒါစင်ကြစရာသမားဘုရားမဆာရမသာဒီဝါရက်ခအိနာဘုမာတူရွာဝိသားရအပန်းသာစုဘုမဲစုရုပ်ကဲဆုံးတဲ့အထုမိတ်အမြဘုံရကုသလာဘုရားကြပါစေ။အမြအဝေးဤတပိတ္တသာသတ္တဝါဟုနန္ဒာလောကအနန္ဒတွင်မပြစင်ကသတ္တဝါသာဘုရားနေဝိညာ
ကျွန်တော်တို့ရဲ့မေးသင်္ခါဂျန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်။ဘောဇုံစတဲ့မိဘတို့ဒီလာလူရတဲ့မှုဒီနေတော့အားလုံးကြားလို့မရအမြအမြအမြယူတော်မူရပါဘုလို့အာဒီဥသာဒီဥသာဒီဥအားလုံးကြားလို့မရအမြအမြအမြယူတော်မူရပါဘုလို့အာဒီဥသာဒီဥသာဒီဥအမြကြားလို့ဒီအားလုံးကိုစိတ်နဲ့ပါကျမ်းမာကြရင်ချမ်းသာကြရင်ပြကြပါသေးတယ်။အန်ဒီအခက်တဲ့မြေခက်တဲ့ကြီးရပါသေးတယ်။စိတ်သွားတိုင်းကိုပါလို့